အားလုံးပဲမင်္ဂလာပါဒီနေ့ post တင်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်ညီမကိုပြောနေကြတာတွေကိုပြန်ပြီးတော့ပြောပြမယ်နောက်ပြီးတော့ဆွေးနွေးကြမယ်ဗောနော် post တင်လိုက်တဲ့ post လေးကိုပြန်ပြီးတော့ဟောဖြစ်ပြမယ်နော်အခုညီမပြောချင်တာကညီမအခု page ချမ်းကနေပြီးတော့လဲထွက်သွားပြီလို့ညီမတရားဝင်လဲကြီးညာလိုက်ပြီဗောနော်အစတော့ဘာမှမပြောဘူးဆိုပြီးတော့နေတာဗောနော်ညီမအခုပြောချင်တဲ့စာထဲမှာဒီအခုညီမတင်လိုက်တဲ့ state ထဲမှာ top စစ်ထဲကိုပါလာတဲ့ crown ရသွားတဲ့3ယောက်လုံးကိုဝုန်းတာလည်းမဟုတ်ဘူးသူတို့ထိုက်တန်လို့ရရဲဆိုတော့လည်းညီမသိတယ်နော်ဒါပေမဲ့တချို့မထိုက်တန်လို့မထိုက်တန်မဲနဲ့ပါသွားတဲ့သူတွေလည်းရှိတယ်နော်ပြီးတော့တချို့ကြတော့လေထိုက်တန်ရဲ့သားနဲ့စင်မောတောင်တက်ခွင့်မရလိုက်တဲ့သူတွေလည်းရှိတယ်အဲ့ဒီအတွက်ကြောင့်မို့လို့ညီမကအဲ့ဒီဟာကိုညီမကပြောချင်လို့ညီမဒီ live ကိုလွှင့်ရခြင်းဖြစ်တယ်တချို့တွေတော်တော်များများသိချင်နေကြရပေါ့နော်ဒီ organization နဲ့ပတ်သက်ပြီးတော့ organization ကရောင်းဝယ်လုပ်တာလားပါလားဆိုရောင်းဝယ်လုပ်တာမလုပ်တာထက်ညီမတို့ဒီတငယ်ချင်းတွေပေါ့နော်တငယ်ချင်းဖြစ်ကြတငယ်ချင်း2ယောက်ကိုအဓိကလာပြောတာကိုညီမပြန်ပြီးတော့သိရတယ်သူတို့တွေပြောပြတာကိုညီမသိရတဲ့အတွက်ကြောင့်မလို့ညီမပြန်ပြီးတော့ဝုန်းလိုက်တာပဲရှိတယ်။နောက်တစ်ခုကကြာတော့တချို့ fan တွေကကြာတော့သူတို့အရန်အားပေးတဲ့သူတွေကိုဘာဖြစ်လဲဆိုတော့သူတို့ miss ကပဲအကောင်တခြားသူတွေကသိရမလားဟိုဘာမှမဟုတ်ဘူးကွာဘာမှဖြစ်မနေဘူးဘာမှလည်းဖြစ်လာမှာမဟုတ်ဘူးဘာမှဟိုစူးစမ်းအားထုတ်မှုမရှိဘူးလို့ပြောတဲ့ကိစ္စတွေကိုညီမအကုန်သိရအကုန်ကြားရတဲ့အတွက်ကြောင့်မလို့ညီမဒီကိစ္စကိုပြောချင်လို့ညီမ live ကိုလွှင့်ရခြင်းဖြစ်တယ်ဖဏပေါက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ညီမအရင်ဆုံးပြောမယ်နော်ဖဏပေါက်တာလေပြန်မဝင်နိုင်ပေါက်တယ်ညီမလည်းပေါက်တယ်ညီမဆိုလို့ရှိရင်လည်း honey plus တိုင်းနဲ့ကတ်ထားရတာပေါ့နော်ညီမပေါက်တယ်ဆိုတဲ့ဟာကိုညီမဖဏပေါက်တဲ့ကိစ္စကို drama မခင်းဘူးကွာဒီလားညီမ drama ခင်းလို့ရတယ်ဒါပေမဲ့ထားလိုက်ပါအဲ့ကိစ္စတွေရတော့နော်ဘယ်သူမှဆိုပြိုင်ပွဲဝင်ပြီဆိုတာနဲ့အကုန်လုံးကစူးစမ်းကြတာကြီးပဲမစူးစမ်းရသူတရားမှမပါဘူးအဲ့တော့ညီမအခုဒီကနေပြီးတော့ပြောချင်တာက fan တွေကိုပြောချင်တာကဘာလဲဆိုတော့လူတယောက်ကိုအားပေးလို့ရှိရင်ပေါ်ရန်ဝဲကြည့်ပြီးတော့အားမပေးကြပါနဲ့အပေါ်ရန်ကိုအရန်ကြည့်လို့ねညီမတို့မြန်မာနိုင်ငံကသူတွေအကုန်လုံးကအရန်ကိုကြည့်လို့အားကြည့်ရအပေါ်ရန်ကိုဒါပေမဲ့လူတယောက်ကညီမတို့ပြန်မဝင်ချင်းဖြစ်တဲ့ကြောင့်မလို့ဒီလူတယောက်ကဘယ်လိုစိတ်ထားဒီလူတယောက်ကဘယ်လိုမျိုးတွေကောင်းတယ်เนาะဒီလူတယောက်ကဘယ်လောက် perfect ဖြစ်တယ်ဆိုတာညီမတို့ကအသိဆုံးအဲ့အတွက်ကြောင့်မလို့အဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီညီမဒီစုရသွားတဲ့သူတွေနဲ့ပတ်သက်ပြီးတော့ညီမမပြောချင်ဘူးညီမဝုန်းလဲမဝုန်းသူတို့တွေနဲ့ဟန်လေးကလည်းညီမကိုဖုန်းဆက်လာတယ်ပေါ့နော်မမရဲ့သမီးကိုစိတ်ကောက်နေရရှိရလားတဲ့မမဘာလို့အဲ့လိုမျိုး status ပို့ပေါ့နော်ဘာလို့တင်တာလဲဘာညာဆိုပြီးတော့ဟန်လေးကလည်းဖုန်းဆက်လာတယ်ဟန်လေးနဲ့လည်းဘာမှမဖြစ်ပါဘူးကန်ဒီသူစားနဲ့လည်းဘာမှမဖြစ်ဘူးကန်ဒီကတော့တည်တဲ့အတိုင်းပဲအကုန်လုံးကန်ဒီနဲ့ချောနဲ့ကတငယ်ချင်းဆိုတဲ့အတွက်ကြောင့်မို့လို့အကုန်လုံးကတည်ရပေါ့နော်ဘလဲစိတ်လိုက်မှာမလုပ်ပါနဲ့โอเคပါဘလဲငါမလုပ်ပါဒါမဲ့ညီမဒီကနေပြီးတော့မေတ္တာရက်ခံချင်တာဘာလဲဆိုတော့ညီမတငယ်ချင်းအခုဒါလုံးဝအတိလင်းပြောပြီနော်ညီမတငယ်ချင်း2ယောက်ကိုရောင်းတဲ့ဒီပေးယူပေါ့နော်ပေးယူကိစ္စမှာတယောက်ကိုကြတော့ top 10နဲ့ title စုတစ်ခုနဲ့ကိုဒေါ်လာပေါ့နော်ဒေါ်လာ1000ပေးရမယ်ဆိုပြီးတော့ရှောင်းပါတယ်ပြောပါတယ်ပေါ့နော် top 10နဲ့ title စုတစ်စုနဲ့အဲ့အရာညီမမှာ screenshot တွေလည်းရှိရယ်ညီမကိုလည်းပြောထားရရှိရနော်ဒါမဲ့ညီမအဲ့အားကိုတော့ညီမလုံးဝမပြောဘူးပဖဲနေနေပဲညီမတုံးမယ်ညီမတငယ်ချင်း2ယောက်ကိုကြတော့လုံးဝအကြီးအကျယ်ကိုပြောထားလို့တေးချပြောထားလို့ညီမပြောတာညီမ organization ဘက်ကနေလည်းညီမနားလေတယ်လက်ခံနိုင်တယ်ဒါကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မို့လို့လုံနေရတဲ့ဒီအခက်ခဲတွေပေါ့နော်သူတို့ရဲ့အခက်ခဲကိုလည်းညီမနားလေဒါပေမဲ့တချို့ဟာတွေကြတော့လေညီမတို့တကယ်ပြန်မဝင်ရတဲ့သူတွေညီမတို့စိတ်ဘယ်လောက်ပင်ပန်းနေဆိုတာညီမတို့အသိဆုံးကွာတိလားနော်အဲ့အတွက်ကြောင့်မလို့ညီမအရန်ဒေါသထွက်တယ်ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့ညီမဘာမှမပြောလို့နေရကွာတိလား sorry နော်ညီမနည်းနည်းဟွာဖြစ်သွားလို့အဲ့တော့
ဒီမှာပါဒါကတော့အမီမဖော်လို့တဲ့အမဖြစ်တဲ့အတွက်ကြောင့်မလို့ညီမကအခုဒီဥစ္စာပေါ့နော်ညီမသူ့ရဲ့နာမည်လေးကိုဖြတ်ပြီးတော့ညီမကအခုဒါဟိုဖြစ်ထားတာပေါ့နော် top 10 and title ဆိုဒါကတော့ top 10တော့ပါ for top 10တော့ပါတေချာမြင်ရလားမသိဘူးအဲ့ဒါကြောင့်မလို့ညီမတို့တချို့တော့ senior တွေတချို့တော့ miss တွေထွက်ကုန်ကြတယ်အရန်ဝမ်းတာတယ်တကယ်တော့သူတို့ထွက်တာအရန်မှန်တယ်ညီမဆိုလို့ရှိရင်လည်းညီမ final night မတိုင်ခင်ညီမ full rehearsal နေမှာညီမကိုတယောက်organization ရပါတော့ညီမနဲ့လည်းအရန်ပေါင်းနေတဲ့ organization ကသူတယောက်ကညီမလာပြောတယ်နင် top 10ထဲကိုဝင်မှုကမသေးကြဘူးပေါ့နော်မသေးကြဘူးအဲ့အတွက်ကြောင့်မလို့ပေါ့နော်ဒီနည်းနည်းတော့ကြောလိုက်ပါလားဆိုပြီးတော့လာပြောတယ်ညီမအဲ့ချိန်မှာ तू ကတော့အရင်လက်ခင်တော့ကွာဟိုသူတို့တောင်းတာတော့ဒါညီမကတော့အနည်းဆုံးပေါ့နော်အဲ့တော့ဘယ်လောက်နဲ့ပြောရလဲဆိုတော့ညီမကိုဟို9သိန်းလောက်နဲ့ပေါ့နော်လာပြီးတော့ညှိတယ်ညှိတော့ညီမကလည်းအော်ငါ top 6မပါလို့ရှိရင်တော့အဆက်ကွဲမှာပဲငါကတော့အဆက်ကွဲကွဲမဲ့အတူတူတော့ဒီ9သိန်းလောက်ကတော့ညီမပေးနိုင်တယ်ကွာသိလားညီမအခြေအနေနဲ့ညီမပေးနိုင်တယ်ပေးနိုင်တော့အမေကိုညီမဖုန်းဆက်လိုက်တယ်full rehearsal မတိုက်ရသေးဘူးဒါညီမတို့ full rehearsal လုံးဝမတိုက်ရသေးဘူးပေါ့နော်မနက်ပိုင်းမှာညီမတို့ကဒီ23ရက်နေ့ကနေစပြီးတော့ကန့်ဝင်ရတယ်ဒါ30ရက်နေ့အထိပေါ့နော်30ရက်နေ့ကတော့ final ပေါ့23ကနေ30ဆိုတော့ညီမတို့9ရက်တပတ်ပေါ့နော်ဂျားထဲမှာတပတ်တိတိညီမတို့ကန့်ဝင်ရတယ်အဲ့ချိန်မှာညီမ full rehearsal နေ့မှာညီမကိုလာပြောတော့ညီမအဲ့ချိန်မှာပြနေပြီအရန်ကိုပြနေပြီညီမတို့နေ့လေကြားလို့ရှိရင်ထမင်းစားတောက်ပြီးလို့ရှိရင်ညီမတို့ full rehearsal တိုက်ရတော့မယ်ဆိုတော့ကဲဒါဆိုလို့ရှိရင်တော့ငါကတော့လုံးလိုက်တော့မယ်ပေါ့နော်လုံးမယ်လို့လည်းပြောလိုက်တယ်ညီမဘက်ကညီမဝင်ခံတာပေါ့နော်ဘာလို့လဲဆိုတော့ကိုကလည်းအဆက်မကွဲချင်ဘူးနောက်ပြီးတော့တချို့ကိုတကယ်အားပေးနေတဲ့ fan တွေလည်းရှိတယ်ပရိသတ်တွေလည်းရှိတယ်အဲ့တော့လုံးလိုက်မယ်ပေါ့ဒါပေမဲ့ဘယ်သူမှညီမမပုတ်ခတ်ဘူးနော်ဘယ်သူမှမပုတ်ခတ်ဘူး top 10ထဲကတယောက်ယောက်ကိုရောင်းကျင်လဲရောင်းထားမှာပေါ့နော်ဒါတော့ညီမလည်းမသိရပါဘူးအဲ့တော့အဲ့ဒီကတယောက်ညီမတို့ဒီနိုင်ငံမှာငွေများတရားနိုင်ရေးသိရမလားအဲ့တော့ညီမကပေးမယ်ဆိုရအောင်ပါပဲညီမတော့ကြော့မယ်ဆိုရအောင်ပါပဲညီမကိုငါသမီးလေးစီကနေပြီးတော့ပတ်စံမလို့ခြင်းမအောင်ဆိုပြီးတော့ပေါ့နော်ဟိုပြောတဲ့အမပေါ့နော်ဂျားထဲမှာပြောတဲ့အမလည်းရှိတော့အဲ့အမလည်းဒါ organization ရပါပဲသူ့လည်းရမ်းချစ်ပါတယ်ဒါဟိုပုတ်ကိုအရေးအရာညီမနာမည်တက်မပြောတော့ပါဘူးเนาะဟိုအကြီးဆုံးတော့မဟုတ်ဘူးပေါ့เนาะအဲ့တော့အဲ့ဒီကနေပြီးတော့ညီမပြန်ကြားရတာပေါ့เนาะအဲ့စာလေးလည်းညီမတွေ့ရတယ်သူရေးရတဲ့စာလေးလည်းလေငါသမီးလေးဆရာနေပြီးတော့ငါမလို့ချင်ပါဘူးပေါ့เนาะဘာလို့လဲဆိုတော့သူတို့ကညှိထားပြီးသားလေတိလားညှိထားပြီးသားဆိုတော့မလို့ချင်โอเคဒါဆိုလို့ရှိရင်တော့အမေကိုလည်းပြောလိုက်တယ်အမေဒါတော့သမီးကတော့မဝင်နိုင်တော့ဘူးဝင်မှလည်းမဟုတ်တော့ဘူးအဲ့တော့သမီးဒီကိစ္စကိုဟိုဒါကြီးကိုမေးလိုက်တော့မယ်မနေ့ဖြန်အိမ်လည်းပြန်ရောက်နေပေါ့နော်ညလည်းမိုးချုံနေပြီဆိုတော့မနေ့ဖြန်ညလို့ရှိရင်เนาะပြန်ဝဲပြန်ရတော့မယ်မနေ့ဖြန်ပြန်ဝဲပြန်မဲ့အချိန်မှာကိုကသွားဖို့တော့အားမရှိဘူးညီမဒီ training ရက်တယ်အကုန်လုံးမှာညီမကိုယ်တိုင်ကားမောင်းပြီးသွားခဲ့ရပါဒါပေမဲ့ညီမ final နေ့မှာတော့အစတော့က final နေ့ ID မတိုင်ခင်အထိဒီ full rehearsal နေ့မှာအမေကပြောတယ်မနေ့ထဲကအမေကပြောနေ final နေ့ကြလို့ရှိရင်တော့သူလိုက်ပို့ပေးမယ်ပေါ့နော်သူပြန်လာကြိုပေးမယ်ခါညာဆိုပြီးတော့ပြောတယ်ဒါပေမဲ့ညီမရတယ်လာမကြုံနဲ့တော့ကိုယ့်ဘက်ကိုယ်ကားမောင်းနိုင်တယ်အဲ့လောက်လည်းဟောမဖြစ်ဘူးဒါပေမဲ့အမေကညီမရဲ့ stress တွေကိုသိရကွာတိတာဒါပေမဲ့အဲ့နေ့မှာညီမ final နေ့မှာဆိုလို့ရှိရင်သွားဖို့အားတော့မရှိဘူးရန်ဒေါသထွက်လို့လုံးဝအားမရှိဘူးအဲ့ဒါကြောင့်ညီမအမေကိုလိုက်ပို့ခိုင်းလိုက်တယ်မမကိုလိုက်ပို့ခိုင်းလိုက်တယ်အဲ့ full rehearsal မှာမပါဘူးဆိုတာကိုသိတယ် final မှာ full rehearsal ထဲမှာသိတာเนาะ full rehearsal နေ့တည်းကသိတာဒါပေမဲ့ final မှာညီမအကောင်းဆုံးစူးစမ်းခဲ့တယ် final နေ့မနေ့ကျတော့ညီမကိုပြန်ဝင်နေရညီမလေးတယောက်ကဘာလာပြောလဲဆိုတော့ပေါ့နော်အမားရဲ့ဟိုပေါ့နော် top 6ကတဲ့ဘသူဆိုတာကြီးအကုန်လုံးကိုပေါ့နော်တန်းစီပြီးတော့ကြိုထွက်လာပြီးဒါအမမသိဘူးလားတဲ့ဆိုတော့
မမပါတော့မသိရဲလို့ညီမလေးဒါမဲ့လဲလို့အဲ့လောက်ကြီးချီရောလုံးမယ်လို့မထင်ဘူးပေါ့နော်အဲ့လောက်ကြီးချီလဲဟိုလုံးလောက်မယ်လို့လည်းမထင်ဘူးအဲ့တော့ထားလိုက်ပါလို့ဒါတွေကတော့ဒါ final result ကိုကြည့်ပြီးတော့မှညီမတို့တွေဟိုဖြစ်ကြမယ်ပေါ့နော်အမားတို့တွေကြည့်ကြမယ်ပေါ့ final result ကိုတစ်ချက်ကြည့်လိုက်ကြမယ်ပေါ့ဆိုပြီးတော့ညီမပြောလိုက်တယ်ဒါမဲ့တကယ် final မှာညီမလုံးဝ surprise ဖြစ်သွားတယ်ထားလိုက်ပါတော့ညီမမပါညီမဘာမှလည်းမပြောလို့ကန်ဒီလေးရလို့ညီမဝမ်းတာတယ်ဟန်လေးရလို့လည်းဝမ်းတာတယ်မိချင်းသားရလို့လည်းဝမ်းတာတယ်၃ယောက်လုံးခေါင်းနဲ့လည်းထိုက်တန်နေဆိုတော့ညီမသိတယ်ကန်ဒီသူစားဘာအားတာချက်ရှိလဲဆိုတော့သူ့ရဲ့ရုပ်ကဘယ်ဘက်ကနေဘယ် frame ကနေပဲရိုက်သူ့ရဲ့ face type ကအရန်လာတယ်ဟန်လေးရကြတော့ answer the question သူကအရန်တော်တယ်အရန်ကောင်းတယ် answer the question နဲ့ပတ်သက်လာရင်မေးဖို့နဲ့ပတ်သက်လာရင်သူဘယ်လိုဖြေရမယ်ဆိုတော့နော်သိတယ်မြင်ကြီးနားလေးရကြတော့သူကကြတော့တွက်လက်တယ်အရန်တွက်တယ်တကယ်အရန်တွက်တယ်အဲ့တော့ညီမသိရပေါ့နော်အဲ့တော့အဲ့ဟာကြီးနဲ့ပတ်သက်ပြီးတော့ညီမဘာမှမပြောချင်ဘူးဒါပေမဲ့အဓိကပြောချင်တာကဘာလဲဆိုတော့နောက်လာမဲ့ပြိုင်မဲ့တကယ်ဟိုဝါသနာပါတဲ့ miss တွေဒီလောကမှာအများကြီးရှိတယ်ဒီညီမတို့နိုင်ငံမှာအများကြီးရှိတယ်နေရသူတွေလည်းရှိတယ်လုံးဝအများကြီးရှိတယ်ကွာဒီလားအဲ့တော့အဲ့လိုလူတွေအတွက်ကိုညီမဘက်ကနေရက်တီပြီးပြောပေးတာဒီလားတချို့တကယ်လို့တခုဖြစ်ခဲ့မယ်ဆိုလို့ရှိရင်ညီမဘက်မှာရက်တီပေးမယ်ကွာသူတို့နှစ်ယောက်ကညီမသိတယ်အရန်လက်ခင်တဲ့ကြောင့်မို့လို့ညီမဒီကိစ္စယူညီမကိုယ်တိုင်ပြောတယ်ထုတ်ပြောတယ်မကျင်နဲ့လို့ရှိရင်လည်းမကျင်နဲ့ကြဘူးဆိုလို့ရှိရင်လည်းမတက်နိုင်ဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့မှညီမမျက်နှာပြက်စရာတွေဖြစ်ခဲ့ရတွေလည်းရှိတယ်ဒီ post ကိုတင်လိုက်တဲ့အတွက်ကြောင့်မို့လို့ဒါမဲ့ညီမကတော့အမှန်တရားကိုရက်တည်ရမှာပဲညီမအမှန်တရားကိုပြောမှာပဲညီမတကယ်လို့တရားစွဲဆိုရမယ်ဆိုလို့ရှိရင်တော့တရားစွဲခံရမယ်ဆိုရင်တော့ညီမမကြောက်ဘူးလုံးဝမကြောက်ဘူးဘာဖြစ်လို့ဆိုတော့ညီမမှာတက်တည်တာတကယ်အများကြီးရှိရကွာဒီလားနော်အဲ့ဒါကိုပဲအဓိကပြောချင်တာရေချယ်လေးကိုလည်းချစ်တယ်ဆိုတာဘာလို့လဲဆိုတော့ရေချယ်လေးရဲ့စိတ်ထားလေးကိုလည်းသိရပေါ့နော်အဲ့တော့ရေချယ်လေးကိုလည်းချစ်တယ်ကျန်တဲ့လူတွေနဲ့လည်းအရန်ခင်ပါတယ်တကယ်အရန်ခင်တယ်ဒါပေမဲ့ကိုယ့်ပုံမှာမလုံတင်မယ်နဲ့လုံရက်တွေကိုလုံသွားတဲ့သူတွေကိုညီမအံ့ဩလို့မဆုံးတာပါနောက်ပြီးတော့အခုဒီတချို့ညီမတငယ်ချင်းတွေကရောင်းတဲ့သူတယောက်ဆိုလို့ရှိရင်ကွာ top 16တော့ပေးမထည့်ဘူးသူ top 16တော့ပေးမထည့်ခဲ့ဘူးပေါ့နော်top 16ပေးမထည့်ဆိုညီမတို့အကုန်လုံးဝမ်းနေကြပါတော့သူတို့ဘာဖြစ်လို့လဲဆိုတော့ညီမသားဆိုလို့ရှိရင်ညီမသားorganization ဒီတခုခုပေါ့နော် organization ကိုကင်ထားရတဲ့လူတယောက်ဖြစ်ခဲ့မယ်ဆိုရင်ကိုကရောင်းပြီးသားကွာ तू ကလည်းမဝယ်ဘူးလို့ပြောထားပြီးပြီညီမမျက်နှာပူတယ်ကွာ top 16လောက်တော့ညီမအနည်းဆုံးတော့ပေးထည့်မယ်စင်မော်ထိပေါ့ဒီလားဒါမဲ့လုံးဝ top 16ကိုပေးမထည့်အဲ့အမဆိုရင်ညီမကိုလိုသူလည်းဝမ်းနေတဲ့အတန်လေးနဲ့ပေါ့နော်ဖုန်းဆက်ပြီးတော့ပြောတယ်message တွေလည်းပို့တယ်เนาะအဲ့လိုသူဘာလုပ်တင်လဲပေါ့နော်သူဝယ်လိုက်တင်လားမဝယ်လိုက်တင်လားညီမတို့လည်းတိုင်မြင်နေအဲ့တော့ညီမကတော့ပြောချင်တာလေဒီ crown ရသွားပြီဒီ title ရသွားပြီဒီစုကြီးရသွားတယ်ဒီ top 10ဝင်သွားတယ် top 6ဝင်သွားတယ် top 16ဝင်သွားတယ်ဆိုတာဘဝကြီးမဟုတ်ပါဘူးเนาะဘာဖြစ်လဲဆိုတော့ညီမလည်းပြိုင်ပွဲတွေအများကြီးပြိုင်ခဲ့ဘူးတယ်ပြိုင်ပွဲတွေတကယ်အများကြီးပြိုင်ခဲ့ဘူးတယ်ပြိုင်ပွဲအကြောင်းတွေလည်းညီမအရန်သိပါတယ်ဒါပေမဲ့သတင်းကြရလောက်ပဲရှိရကွာသိလားညီမတို့သိတယ်ဆိုတာလေသတင်းကြရလောက်ပဲရှိရဒီလိုမျိုးလက်ပူးလက်ကျက်တေးချလာပြီးတော့ပြောရဲတဲ့သူလည်းတယောက်မှမရှိဘူးသူများတချို့လည်းသိမှာပါမက်လိုက်ပြဆိုလို့ရှိရင်ဒါရှိမှဒါရမယ်ဆိုပြီးတော့သူပြောခဲ့တယ်အဲ့ဒါတကယ်အမှန်ပါတရားကိုမှန်ပါတယ်ညီမဆိုလေဒေါသတွေထွက်လို့လေအလုံးပြိုင်မွဲပြီးတွေကဘာမှမပြောချင်လို့ဒေါသထွက်လို့ညင်လေးနေနေရတိလားကိုကနောက်တစ်ခုကဘာပြောချင်လဲဆိုတော့ဟို Rachel နဲ့ကန်ဒီနဲ့ကိုပဲ congratulation လုပ်တယ်ဆိုတဲ့အကြောင်းညီမပြောချင်တယ်အဲ့ဒါဘာလဲဆိုတော့
ညီမတို့ကွာအိမ်မဝင်နေကကမ်ကာလာတစ်လျှောက်လုံးမှာညီမတို့ခင်လာတာအများကြီးပဲဟိုတကယ်ပေါင်းတာတော့၄-၅ယောက်ညီမပေါင်းတာပေါ့နော်၄-၅ယောက်လောက်ပဲတကယ်ဟိုလက်တွေ့မှာပေါင်းတာ၄-၅ယောက်လောက်ပဲရှိရဆိုပေမဲ့အကုန်လုံးခင်တယ်မခင်တဲ့သူမရှိဘူးဒါတော့အကုန်လုံးလည်းသိကြတယ်ဘယ်သူမှမခင်တဲ့သူမရှိဘူးအကုန်လုံးလည်းခင်တယ်ဒါပေမဲ့ final night မှာကိုစီကိုလာတာ Rachel ဆိုတာညီမလုံးဝမထင်တာဘူး Rachel လာလိုက်မယ်လို့မထင်တာဘူးညီမ final night မှာအစလုံးဝမငိုးကွာငိုမယ်လို့လည်းမစင်စားဟာမငိုးပေါ့နော်ငါဒီအရာကြီးကိုမရဘူးဆိုတာလည်းသိနေ top စစ်တယ်မဝင်ဘူးဆိုတာလည်းသိနေတဲ့အတွက်မငိုးဘူးဆိုပြီးတော့ညီမစဉ်းစားဟာဒါမဲ့ညီမတငယ်ချင်းဖြစ်တဲ့ပလဲနဲ့ဟိုဟာစူပါမန်နဲ့ကညီမစီကိုပြေးလာပြီးတော့ဖတ်တော့သိတဲ့အတိုင်းပဲလေဝမ်းနဲ့နေရတူဆိုတော့ဖေးရမယ်သူရှိရောပို့ဖို့ချင်တာပေါ့နောက်ပြီးတော့ organization ကဒီညီမနဲ့ပေါင်းနေတဲ့အကိုတယောက်ပေါ့နော်သူကလည်းလာပြီးတော့ဟိုဖြစ်ပါတယ်လာပြီးတော့ဖတ်တယ်လာပြီးတော့ဟိုဖြစ်တယ်ဒါပေမဲ့အဓိကကန်ဒီနဲ့ရေချင်တွေကမေးခွန်းဖြေပြီးစိတ်လာတဲ့အချိန်မှာသူတို့မိတ်ကပ်တွေညီမမိတ်ကပ်လုံးထဲမှာထိုင်နေတာကွာမိတ်ကပ်လာပြင်းတဲ့အချိန်မှာညီမကိုလာပြီးတော့အမ fighting တော့ကန်နီကတော့ထားလိုက်ကွာတငယ်ချင်းအရေးဆိုတော့ तू ကတော့လာပြောမှာပဲအဲ့ချိန်မှာအငိုတိတ်နေပြီဒါပေမဲ့ကန်နီလာပြောရလဲကွာအော်ဝမ်းနဲ့လို့ထပ်ပြီးတော့ငိုမိရပါတော့အဲ့ချိန်မှာ Rachel ကလည်းရောက်လာပြီးတော့ Rachel နဲ့ကန်နီနဲ့ငိုပေးရပါတော့ညီမအတွက်အဲ့ချိန်မှာညီမကန်နီကတော့သိရကွာ तू ကတော့တငယ်ချင်းအရေးဆိုတော့ तू ကတော့ဒီလိုမျိုးဖြစ်မှာပဲဆိုတာသိရကန်နီကလည်းညီမကဘာပြောလဲဆိုတော့ချောရဲဘာမှမဖြစ်ပါနဲ့ဒါကြီးကဘောကကြီးလည်းမဟုတ်ပါညာပေါ့နော်အေးငါသိပါတယ်ဟာလို့ဒါမဲလို့ငါတရင်တွေကြားပြီးတယ်ငါပြန်ရင်စိတ်ကိုမရှိတော့တာလို့ငါဖူးရဟာစေတွေကငါသိပြီးသားဘာညာပေါ့သိရမှာ तू ကလည်းအေးပါဟဲ့ဘာမှမဖြစ်နေပါညာပေါ့အကန်လေးတော့ပြောလိုက်သေးတယ်နေမေးကိုဖြေရအောင်အဆင်ပြေရလားငါဘာမှမကြားလိုက်ဘူးလို့မိတ်ကပ်လုံးနဲ့ရောက်နေတာအာယုံတော့မှပဲမရလိုက်ဘူးတကယ်ချင်းမေးခွန်းဖြေရအောင်လို့ဟိုကန်နီကကြတော့ तू ကနည်းနည်းကြောက်တတ်တယ်လေစိတ်နည်းဟိုဖြစ်တတ်တယ်လောတတ်တယ်ဆိုတော့ကန်နီကြောင်းလည်းကိုကတိနေတော့အေးငါဖြည့်ရအဆင်ပြေတယ်တငယ်ချင်းလည်းဘာမှစိတ်မပူနဲ့ဆိုပြီးတော့သူကအဲ့ချိန်မှာညီမနဲ့ဖတ်ပြီးတော့လာငိုတော့ Rachel ကလည်းဘေးနားမှာရှိနေ Rachel လေးကလည်းငိုတော့သူတို့နှစ်ယောက်ကပြောလိုက်တယ်နင်တို့တွေမငိုနဲ့လို့နင်တို့နှစ်ယောက်ကစင်မောတက်ရအောင်ပါလို့ငါ့ကိုဘာမှဟိုဖြစ်မနေနဲ့လို့ဆိုပြီးတော့အဲ့နဲ့သူတို့နှစ်ယောက်စင်မောတက်သွားတာပေါ့နော်အဲ့ချိန်မှာလေးနေကအရန်ပေါက်တယ်ကွာတီလာဟန်လေးကိုနည်းနည်းစိတ်ဆိုးတာပြောပြတာပါတီလာဟိုလိုမျိုးတော့မဟုတ်ကွာအမေဟန်လေးကအခုညနေကလာတောင်းမှန်ပြီးသွားပါပြီသူကလေအမရဲ့တမိမားကြီးရရှင်တောင်းမှန်တယ်တော့ဘာညာဆိုရင်လာတောင်းမှန်ပြီးသွားပါဟန်လေးနဲ့အရန်ပေါင်းခဲ့တယ်ဟန်လေးနဲ့လည်းတကယ်အရန်ပေါင်းခဲ့တယ်ဒါကတော့ fan တွေအကုန်လုံးအသိဆုံးပါအဲ့ချိန်မှာဟိုဗာလဲRachel နဲ့ကန်နီနဲ့ကိုပဲ congratulation လုပ်တယ်ဆိုပြီးတော့ညီမဒီ comment မှာရေးလိုက်တာလေရေးလိုက်တာဗာလဲဆိုတော့အဓိကသူတို့နှစ်ယောက်ကကိုယ့်ရဲ့ပြန်ပွဲတစ်ပွဲမှာကိုယ့်ဘသူကကိုယ့်ဘက်မှာရှိနေပြီးတယ်ဘသူကတော့ကိုယ့်ရဲ့ best friend ကောင်းလဲဆိုတော့ကိုကတိလိုက်ရလို့ကိုကဒီလိုပဲရေးလိုက်တာတိလာသဘောပေါက်ဆိုပြီးတော့ကိုရေးလိုက်တာဒါပေမဲ့တချို့တွေကဟန်လေး fan တွေတို့တချို့အဲ့လိုဟန်လေးကပြောပါတယ်ဟန်လေးရဲ့တကယ် fan အစ်စ်တရားရဲ့အဲ့လိုမျိုးမလုပ်ဘူးအမားရဲ့အဲ့လိုမျိုးလည်းမပြောဘူးပေါ့နော်အဲ့လိုမျိုးလည်းမပြောဘူးလေဆိုတော့အော်လို့ဟုတ်တယ်လို့တကယ်တော့ fan ရအောင်ဘာရအောင်နေကနေညီမတို့နှစ်ယောက်ကိုဂျားထဲမှာဝင်တိုက်လိုက်တော့ဘာဖြစ်လဲဆိုတော့ညီမကအဲ့30ရက်နေပြီးတော့ final night ပြီး31ရက်နေမှာညီမညနေဘက်မှာဟန်တီရင်သွားတယ်ဟန်တီရင်သွားညီမအဲ့ new year အဲ့ဟိုဟာ post ကိုပြန်ကြည့်လိုက်လို့ရှိရင်သိလိုက်မယ်ဘာလဲဆိုလို့ရှိရင်ဒီ31ရက်နေမှာညီမဟန်တီရင်သွားတယ်နောက်ပြီးတော့1ရက်နေမှာညီမတို့တငယ်ချင်းတွေနဲ့ထိတ်ကြတက်နေကိုမအောင်ညီမကွန်မန့်ကိုညီမ Rachel ရဲ့မပိုးရဲ့နောက်တစ်ယောက်ရလားမသိဘူး4-3ယောက်လောက်ပဲညီမ reply ပြန်လိုက်နိုင်တယ်ကွာတိလားဟိုဟန်လေးကိုနည်းနည်းလေးတော့ဟိုစိတ်ဆိုးနေရတော့မှန်ပေမဲ့ကွာတိလားဒါပေမဲ့စိတ်ထဲမှာတော့ဒါသူလည်းအလုံးရှုံနေလို့ဘာညာအဲ့လောက်ပဲကိုကတော့စဉ်းစားလိုက်တာပေါ့နော်ဟိုဒီလိုမျိုးကြီးအဲ့လိုမျိုးကြီးထိလဲကိုမပြောပါဘူးကိုတငယ်ချင်းပဲကိုညမပဲကွာတိလားမပြောအဲ့ဒါကိုညီမဒီနေ့ကိုရီးယားကကြည့်နေတဲ့အချိန်မှာညီမမနက်ကနိုးတော့ကိုရီးယားကကြည့်နေတဲ့အချိန်မှာ notice တွေအရန်တက်နေညီမမသိဘူးညီမတခါကြာရင် Facebook သားတုံးတာ notification တွေကိုညီမမကြည့်တတ်ဘူးကွာမကြည့်တတ်တော့အဲ့ဒါနဲ့တငယ်ချင်းတယောက်ကဖုန်းဆက်လာဟဲ့နင်းနဲ့ဟွာတယ်ဗာလဲဟိုဘာတွေများဖြစ်လို့လဲပေါ့နော်နင်း notice တွေအရန်တက်နေရဲ့တဲ့ငါတဲ့နင်းကိုဟဲ့စိတ်ထားမကောင်းဘူး interview ဒီမကောင်းဆိုပြီးတော့နင်းကိုပြောနေကြတာတဲ့ interview ဒီမကောင်းဆိုပြီးတော့နင်းကိုပြောနေကြတာပေါ့နော်
အရင်ဝင်ပြီးတော့ရေးလိုက်ချင်တယ်မကောင်းလို့တဲ့ဒီလားဂျားရကနေပြီးတော့ရေးလိုက်ချင်တယ်ဆိုတော့အဲ့နဲ့အော်ဟလာတော့သမီးမသိဘူးလို့အဲ့ချိန်မှာဟိုကိုရီးယားကလည်းမိုင်ကွင်းကြည့်နေတာကွာဒီလားမိုင်ကွင်းကကြည့်နေအဲ့နဲ့သမီးကြည့်လိုက်မယ်နော်ဆိုပြီးဒါပေမဲ့ဟိုအဲ့ကားကလည်းကောင်းနေရောအဲ့ကောင်နိုင်ခွက်လောက်ခဏကြည့်လိုက်သေးတယ်ကြည့်ပြီးတော့မှစိတ်ကနေနဲ့တိကျင်လာပေါ့နော်ဟဲ့ငါဘာလဲပြောနေကြရလဲပေါ့ဆိုပြီးတော့ကြည့်ချင်တော့ညီမဝင်ကြည့်လိုက်တော့စာရတန်းစီညာပဲအောက်မှာညီမကိုရေးဟာအရန်ကိုရေးဟာအရန်ကိုတန်းစီညာအဲ့ချိန်မှာညီမပထမဆုံးတစ်ချက်အရန်ပောက်ကွယ်သွားဖန်နေကိုတချို့တော့ဖန်နေလေအဲ့လိုမျိုးလိုက်မလောက်ကြပါနဲ့လို့သိလားဒါကညီမတို့ကညီမတို့ကကွာပြန်မဝင်ချင်းနဲ့အတိဆုံးကွာတိလားဘသူကဘာဆိုတာလဲညီမတို့သိရကွာဘသူစိတ်တက်ကဘလို့ဆိုတာလဲသိရအဲ့ဒါကိုညီမကိုလာပြီးအဲ့လိုမျိုးလာပြီးတော့ပြောရတဲ့အတွက်ကြောင့်မို့ညီမကပြန်ပြီးတော့ခြေပချင်တာလဲပါတယ်နောက်တစ်ခုကညီမကငကိုရီးယားပြောထားပြီးတော့ညီမဒီကိစ္စတွေသိရပြောထားပြီးသားငါ toxic ပါခဲ့လို့ရှိရင်တော့မှပဲငါအမှန်တရားကိုငါဖွင့်ပြလို့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ organization နဲ့ညီမစာချုပ်မိလို့မှာလေဟုတ်တယ်မလားအဲ့တော့ညီမပြောပြလို့ရမှာမဟုတ်ဘူးငါ toxic မပါခဲ့လို့ရှိရင်တော့ငါပြောမယ်ဆိုပြီးတော့ညီမပြောထားပြီးသားပေါ့နော်အဲ့အတွက်ကြောင့်မို့လဲညီမဒီကိစ္စကိုညီမသိချာရှင်းရှင်းလင်းသိအောင်လို့ညီမပြောပေးလိုက်တာပေါ့နော်ဒါပဲရှိတယ်ဘသူကတော့ထိုက်တန်တယ်ဘသူကတော့မထိုက်တန်ဘူးဆိုတာဒါကမျိုးလုံးနဲ့ကြည့်ရတဲ့သူတိုင်းသိမှာပဲဟုတ်တယ်မလားအုံနောက်ရှိရတဲ့သူတိုင်းကလည်းစဉ်းစားနိုင်မှာပဲလေဟုတ်တယ်မလားခင်တာပဲလေအကုန်လုံးကဒါပေမဲ့ညီမတို့အမှန်တရားဘက်ကနေညီမတို့ပြောပြရမှာပဲမုံကလည်းဂယုကိုမဆိုင်ဘူးဘသူမုံလည်းဂယုမဆိုင်ဘူးအမုန်းခံနိုင်လို့အပြောခံနိုင်လို့ညီမပြောလိုက်တာညီမအရန်အနေအေးတယ်အမှန်တိုင်းပြောလို့ရှိရင်လူမုံမှာအသေးကြောက်တယ်သူတိလားလူမုံမှာကိုလေတခြားဟာတွေထက်ညီမအရန်ကြောက်တယ်အဲ့ဒါကြောင့်မို့လို့လေညီမဘာမှမပြောกว่าတိလားအဲ့အချိန်မှာညီမအဲ့ကိစ္စနဲ့ပတ်သက်ပြီးတော့ညီမတိသွားတော့ဒါယူတော့ငါပြောလိုက်မယ်ပေါ့နော်ငါဒီလောက်ကမုန်းနေရမုန်းလဲမုန်းစီတော့ဆိုပြီးတော့ညီမပြောလိုက်တာပေါ့နော်အဲ့မမရေးထည့်ပြီးတာတော့လားဘာဖြစ်လို့လဲဟောလောက်ကနေဖြတ်မသွားနေတော့အကြနေနဲ့ငါလည်းမောင်နှမကိုတချို့တွေကတခြားထင်နေအောင်ပါဟုတ်တယ်သိရဟန်လေးမလာနိုင်တာဟန်လေးမလာဘူးဆိုတာသိရကွာတချို့တွေကြတော့လဲညီမပို့ပြီးတော့ဝမ်းထဲမှာဆိုပြီးတော့တချို့တွေကြတော့လဲလာပြီးတော့ဒီဘေးနာနေပြီးတော့ဗောနော်မလာဘေးနိုင်ဆိုတာလဲညီမသိရတဲ့ကြောင့်မို့လို့လဲညီမဘာမှမပြောဘူးဒါပေမဲ့ဟန်လေးရဲ့ကွန်မန့်ကိုလဲညီမတကယ်လဲမမြင်ဘူးကွာသိလားအစတော့တကယ်ကိုမမြင်တာညီမဘသူမှလည်းညီမ reply လည်းတိတ်ချမလုပ်နိုင်ဘူးညီမဘာသာညီမအလုပ်တွေလည်းရှုံနေရယ်နောက်ပြီးတော့ဒီပြိုင်ပွဲပြီးသွားတဲ့အချိန်မှာညီမစိတ်ကိုအရန်ရှော့နေရကွာဒီအမှန်တမ်းပြောဓာတ်ရည်လည်းညီမမပြောချင်ဘူးပြောချင်စိတ်လည်းမရှိဘူးကွာဒီညီမလူမုန်းခံမှာညီမသိရပေါ့ဒါပေမဲ့ငါမပြောတော့ပါဘူးလေငါစိတ်ကိုငါတေချာရှင်းလင်းဖြစ်အောင်ထားပါမယ်ဆိုပြီးတော့ညီမအေးစစ်စစ်နေနေတာကွာအဲ့ဒါအဓိကကတော့ဒီကိုကလည်းဒေါသထွက်နေတဲ့အချိန်ပေါ့နော်ဖန်နေကလည်းလာပြီးတချို့တိုက်ခိုက်တဲ့အချိန်နဲ့ကွက်တိဖြစ်သွားတော့ညီမအရန်စိတ်တူပြီးညီမအခုပြောလိုက်တာဒီလားပြီးတော့လေနောက်တစ်ခုကညီမတို့ဒီအခုဒါပြိုင်ပွဲဝင်နေဟိုပြောတာမဟုတ်ဘူးနော်ဆုရသွားတဲ့သူတွေကိုပြောတာမဟုတ်ဘူးနော်ဒါတော့ညီမပြောတဲ့အထင်ကိုပြောတာပါတချို့တွေပြိုင်ပွဲဝင်နေပေါ့နော်အရင်အပေးကြတော့ညီမအရင်ဝတ်တာတယ်ဒါမဲ့လေပြိုင်ပွဲဝင်နေရလေကိုဘာသာကိုဘယ်လိုမျိုးလေးလုပ်တင်နေဆိုတော့ညီမအကြံပေးချင်တာပါအဓိကလေမမတ िश ဘူးလေးပြတော့တ िश ဘူးလေးအကြံပေးချင်တာဘာလဲဆိုတော့လေ
Miss တယောက်ကရုပ်ရည်နော်ပြီးတော့ brain mind ကောင်းလို့ပဲမရဘူးတကွေတန်ရှင်းမှုပါရှိရတယ်ဒီလားတကွေတန်ရှင်းမှုရှိရတယ်ဒါကပြပါ2010က Miss World ပြိုင်မှုတယ်2019 Miss World ပြိုင်မှုတယ်နော်တခြားတော့ပွဲတွေလည်းပြိုင်မှုတယ်ပေါ့နော်ပြိုင်မှုတော့ညီမတိရကွာဒါပြိုင်ပွဲတစ်ပွဲမှာအမြဲတမ်းအဲ့လိုမျိုးလေးတွေကပလာတက်လို့ပါဒါဘသူမှလည်းပုတ်ခတ်တာတော့မဟုတ်ဘူးပေါ့နော်ဘသူမှပုတ်ခတ်တာမဟုတ်ဘူးဒါပေမဲ့ညီမပြောပြတာပေါ့နော်တချို့တွေလေဂျိုင်းနဲ့နန္နာကြီးရှိတယ်အဲ့ခါကြလို့ရှိရင်လေဒါကုလို့ရနေပြီကွာတိလားဆေးထိုးပြီးတော့လည်းကုလို့ရတယ်လို့နောက်တစ်ခုကဘာလဲဆိုတော့ကြောက်ချင်ကိုဂျိုင်းမှာတုတ်ပြီးတော့လေအဲ့လိုမျိုးအနံ့အသက်ကိုကွာမထွက်အောင်ပေါ့နော်ကိုယ့်ရဲ့အနံ့အသက်ကိုယ့်ရဲ့ဒီမကောင်းတဲ့အနံ့တွေမထွက်အောင်လို့လုပ်လို့ရတယ်ကွာတိလားအဲ့ဒါကိုတချို့ကြလည်းကလေးတွေဆိုလည်းမတိကျသေးရလဲပါမှာပေါ့နော်အဲ့ဒီဟာတွေဖြစ်နေကြတာတွေတွေ့ရောလေညီမအရန်စိတ်မကောင်းဖြစ်တယ်တခါလေကြားလို့ရှိရင်ပြောချင်တယ်အရန်ပြောချင်တယ်ညီမတငယ်ချင်းအရင်ဒေတာဆိုတော့နေဘာဖြစ်နေဆိုပြီးညီမပြောလိုက်မိမှာကွာဒါပေမဲ့ကိုကတငယ်ချင်းအရင်တွေလည်းမဟုတ်ဘူးငယ်ပေါင်းကြီးပေါ်တွေလည်းမဟုတ်ဘူးဆိုတော့ကိုပြောလိုက်လို့လို့စိတ်ညနေအဲ့လိုရှက်သွားမှာတို့ဒီမှာတခုခုဖြစ်သွားမှာတို့စိုးရင်လို့ညီမဒီနေရာကနေပြီးတော့ညီမဒါ share ရင်းလုပ်ပေးရပါတော့ဒါကတော့ miss နဲ့ပတ်သက်တဲ့ဟာလေးညီမ share ရင်းလုပ်ပေးရအဲ့ဒါပါပဲအဲ့တော့အကုန်လုံးလည်းတချို့တော်တော်များများလည်းညီမအခုဒီလိုပြောတဲ့ဟာတွေကိုမမတစ်ချက်လောက်တကားလေးပိတ်ပေးပါအတန်နေကြနေရတာအဲ့တော့တချို့ကြတော့လည်းသိကြမှာပဲလေနော်တည့်ရတာနဲ့လည်းမလုပ်တဲ့သူတွေလည်းရှိလို့လေညီမအဲ့ဒါလေးပြောပြတာပါအဲ့ဒါလေးလည်းလုပ်ကြပါလို့နောက်ပြီးတော့ပြိုင်ပွဲတစ်ပွဲပြိုင်လို့ရှိရင်အဓိကတော့ဒါပဲနော်အဲ့ဒါရှိအောင်လို့ညီမတို့ဆိုလို့ရှိရင်ကွာဝေါ်ပြိုင်တော့ဆိုလို့ရှိရင်ညီမမှန်တိုင်းပြောလို့ရှိရင်ညီမတို့ comment ပေးရတော့ညီမတို့ဒီ MRT4 ကနေပြီးတော့လှုပ်ထားပြီးရပွဲပေါ့နော်ဒီအခုဟန်တီနှစ်ထိပါပဲဟန်တီနှစ်ထိပဲတကယ်ကိုလုံးဝမမကန်နဲ့ရွေးသွားတဲ့ပွဲဆိုတဲ့ကြောင့်မို့ညီမအဲ့ဝေါ်တော့ညီမနှစ်ပြိုင်ငယ် recommend လည်းပေးတယ်ဒါပေမဲ့အခုကတော့အဲ့လိုပြိုင်ပွဲတွေရတော့အဲ့ပြိုင်ပွဲရတော့ဝေါ်ကတခြား organization ပြောင်းသွားပြီဆိုတော့ဒါတော့မသိတော့ဘူးเนาะ international recommend ပေးရတကယ် recommend ပေးပါတယ် international လည်းအရင်က recommend ပေးရဘာဖြစ်လို့လဲဆိုတော့ကိုယ်ဒါတကယ်လို့စူးစမ်းရင်တကယ်ကိုဖြစ်နိုင်ချေအများကြီးရှိရဲ့ပွဲပါညီမ international အစပြိုင်လို့ညီမစာမေးပွဲနဲ့လည်းတိုက်နေတာရယ်သူတို့ကကြတော့ကမ်တလလုံးဝင်ရမှာဆိုတော့လေသူတို့စီမှာပဲနေသူတို့စီမှာပဲအိတ်အဲ့လိုမျိုးသူတို့စီမှာပဲစားအဲ့လိုမျိုးနေရမှာဆိုတော့ညီမအဆင်မပြေတာပေါ့နော်ညီမအဲ့ကောင်ကfinal ရောက်နေပြီဆိုတော့final ကြီးရောက်နေတော့အဲ့ international ညီမမပြိုင်ပြစ်လိုက်တာပေါ့နော်မပြိုင်ပြစ်လိုက်တာမပြိုင်ပြစ်ပင်နဲ့universe ကဒီ organization ကလူတယောက်ကလည်းညီမအတင်းပြိုင်မှုအတွက်လို့ပေါ့နော်မဲဆွဲတော့ညီမokay ဆိုပြီးတော့ညီမကဲငါတော့ the last အနေနဲ့ပေါ့နော်ပြိုင်ကြည့်မယ်ဆိုပြီးတော့ပြိုင်လိုက်တာပေါ့နော်ညီမဒါပေမဲ့သတင်းတွေကတော့ညီမတို့လည်းကြားထားတာပေါ့နော်ကြားထားညီမတို့လည်းဒီလောကကြီးမှာလုံနေရပဲကြားတာပဲသတင်းတွေကတော့ဒါပေမဲ့လည်းသိရမလားဒါတော့ကောလာဟာလာတော့ဒါပွဲရိုက်ထွက်တယ်ဒီနော်ပွဲရိုက်ထွက်တယ်ဆိုတော့ဒါကောလာဟာလာပဲဖြစ်မှာပါဆိုပြီးတော့ပဲညီမယုံကြည်ချမ်းနဲ့ပဲညီမပြိုင်တယ်ကိုယ့်ကိုလည်းသိပါတယ်ကိုမရနိုင်ဘူးဆိုတော့လည်းကိုသိတယ်ကို perfect မဖြစ်သေးဆိုတော့လည်းကိုသိတယ်ညီမလှတာဆိုလို့ညီမအသားရည်တစ်ခုပဲရှိတယ်ကျန်တာဘာမှလှတာမဟုတ်ဘူးအဲ့တော့ပြိုင်ပွဲဝင်နေပြိုင်ရင်လည်းဆိုလို့ရှိရင် universe ကိုပြိုင်ရင်လည်းဆိုလို့ရှိရင်ဘာလုပ်ထားမလဲဆိုတော့ပတ်စံများစုထားပါပတ်စံများလေးစုထားပါအဲ့တော့ညီမအဓိကပြောချင်တယ်ဘာလို့လဲဆိုတော့အကုန်ကြစိတ်တွေအများများပါတယ်ပြိုင်ပွဲဒီဝဲကုန်ကြစိတ်တွေအရန်ကိုများပါတယ်ညီမတို့တချို့တွေဆိုလို့ရှိရင် national caution မို့အတွက်ကုန်ခဲ့တာ9သိန်းလို့10သိန်းလို့တောင်ရှိပါတယ်ဒါကတော့လူတွေကမသိကြဘူးပေါ့နော်ဒါကပြိုင်ပွဲဝင်ချင်းတွေပဲသိကြတယ်ပြိုင်ပွဲချင်းတွေပဲအားပေးရတယ်ကိုယ့်ဘာကိုသိရမလားပတ်စံကုန်သွားပြီဆိုလဲအမရဲ့အမပတ်စံကုန်သွားလဲအမလှနေတာပဲသိရမလားကိုရ
ကိုရီစီရီဒရိုက်တာကကြတော့ဟိုဒီဇိုင်နာဆိုတော့လေဒီဇိုင်နာဆိုတော့ကိုကကန်ကောင်းတာပေါ့နော်အဲ့တခုကတော့ကိုကကန်ကောင်းတယ်နောက်တစ်ခုကလေညီမတို့ဒီ universe ရဲ့ fan တွေကဘာလဲဆိုတော့အဓိကသူတို့ကပုံများများတင်ပြီးတော့ strong လို့တင်တဲ့ပုံတွေဓာတ်ပုံတွေအရန်ရိုက်တာအရန်ကြိုက်တယ်အဲ့ဒါလေညီမအရန်ပြောချင်တယ်အဲ့လိုရိုက်တာလေညီမတို့ကိုဘယ်သူမှခွဲရတာမဟုတ်ကိုစိနဲ့ကိုပစံနဲ့ကိုထုတ်ပြီးတော့ရိုက်ကြတာပါသိလားအဲ့လိုမျိုးတွေရိုက်နိုင်နေဆိုတာကပေါ်စော်ရှိမှရိုက်နိုင်တာပါပေါ်စော်ဆိုတာပတ်စံပြောတာနော်ပေါ်စော်ရှိမှရိုက်နိုင်တာနော်အဲ့တော့အဲ့ဟာကြီးကိုကြည့်ပြီးတော့အဲ့လိုမျိုးဓာတ်ပုံမရိုက်လို့ဗီဒီယိုတွေမတင်လို့ဗီဒီယိုလေးတွေရိုက်ပြီးတော့မတင်လို့ဓာတ်ပုံလေးတွေမရိုက်လို့ဆိုပြီးတော့မစ조사ဘူးလို့မထင်ကြပါနဲ့ပြန်ဝင်တိုင်းကအကုန်လုံးကသူ့ဟာနဲ့သူအကုန်လုံးပေါ့နော်သူ့ဟာနဲ့သူ့နေရာနဲ့သူတော့စ조사နေကြတာကြီးပါပဲပြန်ဝင်တိုင်းဒီဖက်လက်ဒီမိတ်ကပ်ဒါပဲစီရတာဒါပဲဟိုဖြစ်ကြတာတိလားနော်ဟိုညီမတို့အကုန်လည်းမြင်ပါပါညီမတို့ဒီ opening round ရယ်နောက်ပြီးတော့ဗာလဲ swimsuit round ရယ်ဆိုလို့ရှိရင်ညီမတို့ဒီဖက်နက်တွေပဲစီးသွားကွာညီမဆိုရင် evening gown မှာညီမအဲ့ဖက်နက်ပဲစီးလိုက်တော့တာဘာလို့လဲဆိုတော့ညီမကွာဟိုပွဲမပြိုင်တာလည်းနည်းနည်းကြာပြီပေါ့နော်ပွဲမပြိုင်တာနည်းနည်းကြာတော့ညီမအရက်လည်းနည်းနည်းရှည်တော့ဒီရက်လည်းနည်းရှည်ရောညီမငါလေးလက်မလောက်ပဲစီးလဲဟို fan တွေကငါရှည်ရတိနေရပဲဆိုပြီးတော့ညီမအဲ့ဖက်နက်ပဲစီးလိုက်တာပေါ့နော်အဲ့တော့အဓိကကလေအဲ့လိုဖက်နက်တည်းရဲ့အမြင့်မျိုးမတိကြပဲနဲ့လဲအဲ့လိုမျိုးလူတွေကပုတ်ရဲရှည်ရဲသွားပြီးတော့ပြောကြတာပေါ့နော်ပုတ်ရဲရှည်ရဲအဲ့လိုမျိုးတွေသွားပြီးတော့မပြောကြပါနဲ့ဒါကအပြင်ရောက်မှတေချာသူတို့ slipper စီးပြီးရိုက်ထားတဲ့ပုံတွေတွေ့တဲ့ခါကြတော့မှအော်ဒီလူကပုတ်ရဲဆိုပုတ်ရဲပြောချပလိုက်သိလားမပုတ်ရင်တော့မပုတ်ပြောချပလိုက်ဒါပဲအဲ့ဒါပဲเนาะအဲ့တော့ fan တွေလည်းတစ်ဖက်ပိတ်ပြီးတော့တစ်ဖက်ပိတ်လုံးဝနားပိတ်ပြီးတော့မနေကြပါနဲ့ကိုရဲ့အားပေးခဲ့တယ်ပေါ့နော်အားပေးရဲ့ miss တယောက်ရှိခဲ့တယ်ဆိုလို့ရှိရင်လည်းအကောင်းဆုံး support ပါတခြားသူတွေလည်းမတိုက်ခိုက်ပဲနဲ့ support ကြပါလို့ပဲပြောချင်တယ်เนาะအားလုံးလည်းအခုတချို့တွေအခုတွေ့ရတဲ့ဒီ comment တွေကိုဖတ်ပြီးတော့ပေါ့နော်ဖတ်ပြီးတော့လဲအကုန်လုံးပေါ့နော်အကုန်လုံးနားလည်ပေးကြတဲ့အတွက်ကြောင့်မို့လဲဝမ်းသာပါတယ်ဟန်လေးเนี่ยအခုဘာမှမဖြစ်တော့ဟန်လေးเนี่ยဘာမှဖြစ်တော့ဟန်လေးလဲဖုန်းဆက်ပြီးတော့ဒီမှာကိုပြောပြီးွားပြီဟန်လေးဖုန်းဆက်ထားတာလည်းရှိတယ်ဟန်လေးဖုန်းဆက်ထားဟန်လေးဖုန်းဆက်ထားတာကဘယ်နာရောက်သွားလဲမသိဘူးသူဖုန်းဆက်ထားသေးတယ်ဒီမှာဒီနေ့9နာရီခွဲလောက်ကသူဖုန်းဆက်ထားတာဒီမှာ18မိနစ်9နာရီခွဲလောက်ကဒီမှာ18မိနစ်သူနဲ့ပြောထားတာတွေ့လားမသိဘူးဘယ်ရောက်ပါဒီလိုပြ18မိနစ်ဒါတော့ဖုန်းကြသွားလို့ပြန်ခေါ်တာ18စက္ကန့်58စက္ကန့်ပြောတာ sorry ဟန်လေးကတော့ပြန်လာပြီးတော့ပြောပါတယ်သူလည်းတေချာဟွာဖြစ်ပြီးတော့အရန်ဟွာဖြစ်ပါတယ်ပေါင်တုတ်ချစ်သလုံးမဟိုဝုန်းပြီးတော့နဲ့အဲ့ဒါကတော့လေဟိုညီမကအဲ့လိုမျိုးတော့မဝုန်းချင်ဘူးဘာဖြစ်လို့လဲဆိုတော့လေဟိုအဲ့အပြင်ပိုင်းကိစ္စတွေကအကုန်လုံးကလေလောက်ယူလို့ရတယ်ကွာတိလားအဓိကလောက်ယူလို့မရတာကစိတ်ဓာတ်ကလောက်ယူလို့မရဘူးတိလားအဲ့တော့ဘာမှဟိုမဖြစ်ပါနဲ့နော်အဓိကကတော့အဲ့ဒါပဲအဲ့တော့အားလုံးလည်းသိချင်မယ်လို့ထင်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းထပ်ပြီးတော့မမေးကြပါနဲ့မေးရင်လည်းဖြေမှာတော့မဟုတ်တော့ပါဘူးကျမလည်းဒါအခုသွေးအရန်ပူနေတဲ့အချိန်မှာညီမဖြေလိုက်တာပေါ့နော်သွေးရနည်းနည်းပူနေတဲ့အချိန်မှာဖြေလိုက်တာဆိုတော့ညီမထွက်ခဲ့တဲ့ဟာတွေအားလုံးကအမှန်တရားတွေပဲအဲ့တော့အားလုံးပဲပြိုင်ပွဲနောက်ပြိုင်မဲ့ပြိုင်ပွဲဝင်တွေအကုန်လုံးgood luck ပါလို့ဂျီနီကနေပြီးပြောချင်ပါတယ်
အရန်ကိုဟိုစူးစမ်းပေမဲ့လည်းစုမရခဲ့ဘူး top 10နဲ့မဝင်ခဲ့ဘူး top 16နဲ့မဝင်ခဲ့ဘူး top 10နဲ့မဝင်ခဲ့ဘူးဆိုလို့ရှိရင်တော့မှာပဲကိုစူးစမ်းခဲ့ရကိုသိရဟုတ်တယ်နော်အဲ့တော့အားလုံးပဲ fighting မှာလို့ fighting good luck လို့ပြောပြီးတော့ညီမဒီနေ့ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ကျေးဇူးများတင်ပါတယ်ရှင်တတာ